ဟုတ်ကဲ့မင်္ဂလာပါဝိုင်းဘလူး8တက်ကနစ်ကနေပညာချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကFacebookမှာကိုကြည့်လို့မရတဲ့လူပဲဖြစ်ဖြစ်နောက်ပြီးတော့အခုနိုင်ငံရေးအခြေအနေရတော့Facebook ပေါ်မှာတတိယအမှားတွေတင်နေဖြန့်ဝေနေတဲ့အကောင့်တွေပဲဖြစ်ဖြစ်နောက်ပြီးတော့စုပူမှုအပေးအမြောက်လုပ်နေတဲ့အကောင့်တွေနောက်ပြီးကိုပိုစိတ်သ
ဒီနေ့ကျွန်တော်တို့ရပိုးတင်ပေးတဲ့အကြောင်းအရာတွေအကောက်ခင်နေပါစေလူညီညီလက်ညီနေတဲ့တာသူ့ကိုရပိုးတင်ပေးလိုက်မယ်ဆိုရင်ခဏလေးနဲ့ပြုတ်ကြသွားနိုင်တဲ့အထိထိရောက်ပါရဲ့အဲပြောရမယ်ဆိုရင်ကျွန်တော်တို့လူတွေအမှတ်လွဲမှားနေတဲ့အကြောင်းအရာလေးအနည်းငယ်တော့ရှိပါတယ်တကယ်ပြောရမယ်ဆိုရင်အပြင်စားရပိုးဆိုတာတော့မရှိပါဘူးအဲထိရောက်တဲ့ရပိုးနဲ့မထိရောက်တဲ့ရပိုးဆိုတာပဲရှိပါတ
ဒီကနေ့ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုစလိုက်ကြအောင်။ โอเคအခုကျွန်တော်တို့ရဘုတ်စပြီးတော့ထုတ်ကျင်နေဆိုရင်ကိုထုရဘုတ်ထုတ်ကျင်တဲ့ကိုရဘုတ်တင်ကျင်တဲ့အကောင့်ကိုဖေ့စ်ဘွတ်မှာသွားပြီးတော့အရင်ဆုံးဆက်ပါးမှာရိုက်ပြီးတော့ရှာလိုက်ပါအဲကျွန်တော်တို့ဒီအကောင့်လေးပေါ့နော်ဒီအကောင့်လေးဒါကတော့ဟိုဆူပူမှုကိုဆူပူမှုနဲ့ပတ်သက်တဲ့ case ဒီကောက်ကိုကျွန်တော်ရဘုတ်ထုမယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီအကောင့်ပရိုဖိုင်ရဲ့ဒီညာဘက်တောင်စိုးလေးမှာရှိတဲ့အစက်လေး30ခုအရေဆုံးနှိပ်လိုက်ပါအစက်30ခုနှိပ်ပြီးတော့ရင်ဒီမှာအပေါ်ဆုံးမှာတွေ့ရဲ့5 support or report profile ဆိုတာရှိပါတယ်အဲ့ဒီ5 support or report profile ဆိုတာလေးကိုတစ်ချက်လောက်နှိပ်ပြီးလိုက်ပါပြီးရင်တော့ဘယ်လိုအကြောင်းအရာမျိုးနဲ့ရဘုတ်ထုမှာလဲဆိုတာမေးပါတယ
also only about my year me if me a friend as celebrity so I see by the general pian pelo moza moon and robot to my lens what to me ava general general could I robot to my general would imagine that I paid at well me usually bar being next go neighbor labor ในกฎในเบบีด้วยเนี่ยบ่าเอาโซลีมาบักกันเสียบุมาชี I believe that is correct against the boss ว่าชีบาร์เนี่ยไอ้เกาหลีเบลีมาลีราปูเซนลีมาแมนเชลิชแมนเชลิชไปเลยบ่าพี่เองจะรู้ดีอ่ะพี่อาจจะสาจาวลีเนี่ยรับปูส่วนลีอุนเนี่ยเลยบ่าโอเคพี่ด้วยเนี่ยมาจะรู้ว่าที่เขากูกูนั้นรับปูทูราส่วนลีอุนที่มาเบลีมาปนีบ่าพี่เองจะรู้ในส่วนลีอุนเนี่ยไปเลยบ่าโอเคပြင်းကျွန်တော်တို့အောက်မှာရှိရဲ့ dan ကိုနှိပ်ပေးလိုက်ပါဒါဆိုတော့ကျွန်တော်တို့အချက်လက်တစ်ခုနဲ့ report ထုတ်ပြီးသွားပါပြီကျွန်တော်ကအချက်လက်တစ်ခုနဲ့ report ထုတ်မှာမဟုတ်ပါဘူးကျွန်တော်ကအချက်၈ချက်နဲ့ report ထုတ်မှာဖြစ်တဲ့အတွက်နောက်တစ်ခေါက်ထပ်ပြီးတော့ report ထုတ်အောင် file support or report profile ဆိုတာလေးကိုထပ်ပြီးတော့နှိပ်လိုက်ပါပြီးတော့ကျွန်တော်တို့ဘေးမှာရှိရဲ့ second reason fake account ဆိုတာလေးရှိရဲ့ fake account လေးကိုနှိပ်လိုက်ပါပြီးရင် next ပြီးရင် dan โอเคถ้าสมมุติเรา face account ส่วนเนี่ยเรา report ทูไปต่อไปนอกจากเราก็แท็บไปแล้วตัวแท็บไปแล้วแท็บไปแล้ว report ทูเอามั้ยตัวนามเนี่ย face name หมาเนี่ยนามเนี่ยขึ้นเนี่ยဆိုပြီးကျွန်တော် Facebook တင်ကို report တင်มาတယ်အဲ့တော့ကျွန်တော်တို့က face name ဆိုတာလေးကိုရွေးပြလိုက်ပါ PNH dan โอเคကျွန်တော် face name เนี่ยလည်းကျွန်တော် report တင်ပြီးသားဆိုတော့အောက်မှာကြံခဲ့တယ်အဲအချက်၅ချက်ကိုလည်းလိုက်ပြီးတော့ report ทูပေးရမှာဖြစ်ပါတယ်
โอเคเจ้าเช็ดเช็ดเช็ดลงเนี่ยเราพูดทูบีตัวอีกส่วนเนี่ยเจ้าเราน่าแท้ดีโลปงแจมิวเบ็ดนะเจ้าเราแกมบิโอตีจ้าอองดูทับบิโอเราพูดเต็มไปเลยไหมนะพี่ว่าไม่สวยไม่สวยแต่เงี้ยเจนี่อุ้ยดีก็ยังเล็กดีมากก็ยังเล็กเล็กป่าวเนี่ยไอ้ก็ยังเล็กเล็กโอ้ก็ไปคูบิโอเมสเซนเจอร์นี่ตัดเส้นปีบูบิโอดีก็เลยเราพูดทูบีว่าสูบิโอดีปงแจลีได้เราพูดเต็มไปเลยไหมส่วนเนี่ยเนี่ยเจ้าลูงาเยาเช่าเยาคนเยาเราเราพูดไว้บิโอคุณอาจจะเราบิโอได้เนี่ยเจ้าต้องเจเราเต็มไปเลยไหมส่วนเนี่ยดีก็ว่าเปียผู้ยากันน้องกู้เสียโจมาก็จะต่อลาลาชีวาเลยเจ้าว่าระบบทัวร์ก็ดีดีนี่เลยทัวร์เต็มเนี่ยเจ้าว่ามันลงเราเดียวดีก็เลยมันจะในเดียวลงว่ามาเปียจะต่อเอาอันนี้เราเปียจะต่อเราชินะส่วนดีนี่เปลี่ยนเราแทนนี่แต่นี่ว่าต้องไปลุยยาวเลยไอ้นี่เลี้ยวเลยเจ้าเราเปียเปียไปบ้างไหมยังโซ่ไอ้นี่เลี้ยวลงบุส่วนเจ้าดูว่าตู้ยาเพื่อนโซ่ตัวพายหัวยังโซ่สักคนชอบเลี้ยวท้าวลุยอะไรสักคนชอบเลี้ยวส่วนเจ้าเราจะเล่าเปลี่ยนไปว่าห้องกินเนี่ยเปลี่ยนไปห้องสักคนเปลี่ยนไปทั่วเลยป่ะโฮสกรีนเปลี่ยนไปอยู่ยาวๆวิสุยเนี่ยจรดูว่าญาบะดาวโซลีมาชีเยเมนูบะ430ญาลี300โหให้ไปเลยป่ะให้ไปพี่ตัวเองไปมาตามเลยสู่ออกกูจะซวยชะเลยป่ะออกกูจะยกตัวเองดีมาออกก็ล็อกเอาท์ security and privacy ปิ้วจาวละ hey and sports ว่าชีบาเดไอ้ question มาเลยชีเย hey and sports เอาจะเราให้ไปเลยป่ะပြန်ဒီမှာကျွန်တော်ဝိုင်းပြထားတဲ့နေရာ report a problem ဆိုတာရှိပါတယ်အဲ့ report a problem လေးကိုတစ်ချက်တော့နှိပ်ပြီးလိုက်ပါ Okay ဒီဆက်ကိုရောက်သွားပြီဆိုရင်အောက်ဆုံးမှာရှိရဲ continue to report a problem ဆိုတာလေးကိုတစ်ချက်တော့နှိပ်ပြီးလိုက်ပါWhere is the problem? ဘလို့ပြဿနာရှိတယ်လဲဆိုတော့ကျွန်တော်ကဒီမှာသူ့ကိုဘလို့အခြေအနေဘလို့ reason မျိုးနဲ့ report ထုတ်ခြင်းလဲဆိုတာကိုဒီမှာရွေးပြီးလို့ရပါတယ်ကျွန်တော်ကသူ့ရဲ့အကောင့်ကိုပြတ်ကျသွားတဲ့အထိ report ထုတ်ခြင်းတာဆိုတော့ကျွန်တော်ဒီမှာရှိရဲ့ profile ဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်တော့ဝင်ပြီးတော့ကြည့်ကြည့်လိုက်ပါokay ဒီနေရာရောက်သွားပြီဆိုရင်ဒီမှာပထမရှိနေတဲ့အရာလေးကိုပထမရှိနေတဲ့ပထမ sequence show လေးရှိနေတဲ့နေရာလေးကဒီမှာချက်ရှိကလေးရှိပါတယ်အချက်ရှိကလေးနဲ့အဲ့ပို့ဖြတ်လိုက်ပါဖြတ်ပြီးတော့ရင်ကျွန်တော်ဒီအပေါ်မှာကျွန်တော်ဗာ reason ရေးလို့ရပါတယ်ဒီအကောက်ကိုဘာဖြစ်လို့ထုတ်ကျင်တာလဲဒီအကောက်ကိုဘလို့အကြောင်းအရာကြီးကြောင်း Facebook မှာမရှိကျင်တာလဲဆိုတဲ့ reason ကိုကျွန်တော်အင်္ဂလိပ်လို report တင်ပေးရမှာဖြစ်ပါတယ်ဒါမှ Facebook တင်ကို report ရောက်ပြီးတော့သူတို့ပြန်လည်စစ်ဆေးလို့ရမှာဖြစ်ပါတယ်အဲဒီမှာရေးရမယ့်စာသားတွေကိုကျွန်တော်ဒီ video ရဲ့အောက်က description မှာကျွန်တော်တည်တဲ့လောက်ကျွန်တော်တက်တဲ့လောက်ကျွန်တော်လေးရေးပြီးထားပါတယ်အဲလောဆယ်သူ့ကိုကျွန်တော်ကဒီက fake account တစ်ခုfake account တစ်ခုအနေနဲ့ကျွန်တော်တို့က report တင်မှာဖြစ်တဲ့အတွက်ကျွန်တော် fake account ဆိုတဲ့အကြောင်းလေးကိုအင်္ဂလိပ်လိုလေးရေးပြီးတော့report တင်ပါမယ်ပြီးတော့ကျွန်တော်ဒီမှာရှိရဲ camera roll ဆိုတဲ့နေရာမှာကျွန်တော်ခုန screen shot ရိုက်ထားတဲ့သူ့ရဲ့ profile လေးကိုထည့်ပေးရမှာဖြစ်ပါတယ် okay ကျိုးလေးရပြီဆိုရင်ကျွန်တော် Facebook တင်ကို report တင်ဖို့အတွက်အကုန်လုံးအဆင်သင့်ဖြစ်သွားပါပြီကျွန်တော်ခုနပြောခဲ့သလိုပဲအပေါ်မှာရေးထားတဲ့စာတွေကကျွန်တော်တက်တလောက်မှတ်တလောက်ရေးထားတဲ့အတွက်မိတ်ဆွေတို့တကယ်လို့အလွယ်တကူကူယူလို့ရအောင်ကျွန်တော်ဒီဗီဒီယိုရဲ့အောက်က description မှာဖော်ပြထားပါတယ်အခုကျွန်တော်တို့ Facebook တင်ကိုစာလဲရေးပြီးသွားပြီသူ့ရဲ့ profile ကိုလည်းကျွန်တော် screenshot နဲ့ SS နဲ့အတူတွဲပြီးတော့တင်ပြီးသွားရင် Facebook တင်ကိုတစ်ခါတည်းတင်လိုက်လို့ရပါပြီโอเคยောက်ตาบาบิอะลุปုံซาอะลุปုံซาမျိုးပဲကျွန်တော်တို့နောက်ထပ်2ခေါက်3ခေါက်တော့ထပ်ပြီးတော့လုတ်ပေးရမယ်ဆိုရင်ဒီအကောက်ဟာမကြခင်အချိန်တွင်းမှာပဲကျွန်တော်တို့ Facebook ကနေလုံးဝဖယ်ရှားခံရတော့မယ့်အခြေအနေမှာ90ရာခိုင်နှုန်းတည်ကြတော့ပါပြီမိတ်ဆွေများအားလုံးလည်းအခုကျွန်တော်ပြောပြတဲ့နေရာလေးနဲ့အဆင်ပြေကြပါစေလို့မျှော်လင့်ပါတယ်ကျွန်တော်တို့ဒီလိုချင်းနေဒီလိုနေရာမျိုးမှာဒီလိုအကောင့်တွေကလုံးဝမှာ Facebook ပေါ်မှာမရှိမနေသင့်ပါဘူး။ဘာကြောင့်လဲဆိုတော့ဒီလိုအကောင့်တွေကအပိအမြောက်စုပမှုအပိအမြောက်လုပ်တဲ့အကောင့်တွေတတိယအမှားတွေဖြန့်ဝေတဲ့တတိယအမှားအများဆုံးဖြန့်ဝေတဲ့အကောင့်တွေဖြစ်တဲ့အတွက်ကျွန်တော်တို့ကကျွန်တော်တို့နိုင်ငံသားတယောက်ရဲ့တာဝန်နဲ့နိုင်ငံသားပိတဆိုတာနဲ့ဒီလိုအကောင့်တွေကို Facebook ကနေဖယ်ရှားဖို့ report တင်ပေးရမှာဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။